ဒီကနေ့တင်ဆက်ပေးမယ့်နောက်ဆုံးရသတင်းတွေကတော့ရှေ့ထဲမှာအသေဆုံးသူများရဲ့မိသားစုများအတွက်ပေးတဲ့မျိုးကွဲများကိုဒုက္ခမှုကြီးရဲ့ဇနီးမဈေးနှိမ်ဝယ်ယူနေသည်ဆိုတဲ့သတင်းဖင်္ဂလာပင်လယ်အော်မှာလေပြင်းအားနဲ့ရင်ဝင်တဲ့မုန်တိုင်းဖြစ်လာနိုင်မိုးလေဝသခန့်မှန်းချက်များကယွင်းပြူနာထောင်ရဲ့ NUG တိုက်တွန်းတဲ့သတင်းအမရပူရမြို့နယ်စကောင်းစီလာဝါကရုံဘုံပြစ်ခံရလို့ဝန်ထမ်း3ထံရရတဲ့သတင်းစားတဲ့သတင်းချောင်းအားတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းချောင်းအားကတော့ရှေ့တန်းမှာတည်ဆုံးသူများရဲ့မိသားစုများအတွက်ပေးတဲ့မြေခွဲများကိုဒူဝမှုကြီးရဲ့ဇနီးမဈေးနှိမ်ဝယ်ယူနေတဲ့ဆိုတဲ့သတင်းချောင်းအားကိုတင်ဆက်ပေးမှာဖြစ်ပါတယ်ပဲခူးတိုင်းတာယာဝတီဟာမင်းလာမျိုးနဲ့စိန်ကလေးရွာချင်းဆိုင်အမတ်တရှင်လင်းတမ်းမတရင်မှုဒူဘုံမှုကြီးသူရင်းရဲ့ဇနီးဒေါ်ဝင်းနင်းပြူဟာရှေတန်းထွက်ရမှာတည်ဆုံတဲ့စစ်သားများအတွက်ပေးတဲ့တီယိုမြိုင်ချင်းဟာမမြေခွဲများကိုဇိတ်သူမိသားစုများထမ်းမထဝက်စီပြင်ပြန်လည်ဝယ်ယူနေတယ်လို့တက်တွင်သတင်းမြင့်များမှပြောကြားပါရတယ်။လက်ဆက်ချင်းရွာအုပ်စုတီယိုမြိုင်ရွာကပေ40ပေ60မြေခွဲကာလာတန်ဖို့သိန်း50လောက်ရှိတဲ့မြေခွဲတွေကိုတဝက်စီထဲနေတဲ့ဇီနဲ့ခလာယာတတရင်မှုမိမကဈေးနှိမ်ဝယ်နေတာပါလို့သတင်းမြင့်များဆိုပါတယ်။ဆိုပါကိစ္စရဲ့နဲ့ပတ်သက်၍ပြည်မျိုးဒါကစာမှဒူတမမှုဟာမေလာလီရဲ့နေ့မှာစိန်ကလန်ခလာယာအမတ်တေကိုလာရောက်ဆစ်ဆီပြီးသတိပေးစကားပြောသွားခဲ့တယ်လို့သိရပါတယ်။လာရောက်ဆစ်ဆီစင်မှာမြေခွဲများဝယ်ယူရမှာဝယ်ယူလို့ရကြအောင်သို့တော့တရားတန်ကြီးပေးရန်လိုကြောင်းပြောဆိုသွားပြီးဒုံဝင်နင်းဖြူမှ၎င်းအနေနဲ့ထို့သို့မလုပ်ကြောင်းပြန်လည်ညင်းဆိုတာကြောင့်မဟုတ်ရင်သတင်းမထွက်လို့သတိပေးပြောဆိုသွားကြအောင်တက်တွင်သတင်းမြင့်များမှပြောကြားပါတယ်။တရင်မှုဒူဘုံမှုကြီးသူတိုင်းနဲ့ဇနီးဟာထိုကဲ့သို့မြေခွဲများကာမွန်ဖြတ်ဝယ်ယူနေသည့်တမကစစ်တပ်မှထွက်ပြေးသွားသူများရဲ့သတင်းချက်လက်ကိုအထက်ကိုမတင်ပြဘဲလာစာထုတ်စားခြင်းစစ်သားများကိမများတွင်ငွေကြေးတောင်းခံခိုင်းခြင်းနှင့်ပကိုးရုံမှာတွင်တစ်ခိုးထုတ်သူများစီမှတင်များကိုဈေးနှိမ်ဝယ်ယူခြင်းတို့ကိုလည်းလှုံ့ဆော်နေကြောင်းသတင်းမြင့်များရဲ့ပြောဆိုရရာသိရပါရယ်မနေဦးအဲ့လိုဈေးနဲ့ရောင်းနေရသူ10ဦးထက်မနေဦးတချို့ဆိုမြေကိုသူကဝယ်ပြီးတက်ကမောင်းထုတ်တာအရင်ကအဲ့တက်မှအင်အားက100ကျော်လောက်ရှိတယ်အခုတဝက်ကျော်ပြုံးနေသွားပြီလို့ဆိုပါရယ်ဆိုပါခလာရတဲ့စိန်ကလန်တက်မှဆေးအနာသိမ်းမြင်နောက်မှာတရင်မှုဒူဘုံမှုကြီးကျော်စရာပါဝင်စာကစားတက်သား40ကျော်ဟာကီနီဒေတာတက်ပွဲများအတွင်းတည်ဆုံထားပြီးစီရီယံပြုလုပ်ထားသူ10ဦးနှင့်တည်ရှိကြောင်းလည်းသိရပါဗျ။လက်ဆောင်စုမြေလွတ်မြေတီယိုမြိုင်ချင်းဝါရှိမြေခွဲများဟာပြီးခဲ့တဲ့ NLD ဆိုရလက်ထက်2019ခုနှစ်မှာမြေလွတ်မြေရိုင်းများကိုကီရင်မာတရားဝင်ပြန်လည်ဝင်ရွာမြေပေါရရှိရေးဆောင်ရွက်ပေးရန်ဆိုတင်သွင်းထားတဲ့မြေနေရာများလည်းဖြစ်ပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းချောင်းရကတော့ဖင်္ဂလာပင်လယ်အော်မှာလေပြင်းအားနဲ့ရင်ဝင်တဲ့မုန်တိုင်းဖြစ်လာနိုင်မိုးလေဝသခန့်မှန်းချက်များဂရုပြုနာထောင်ရဲ့ NUG တိုက်တွန်းတဲ့သတင်းချောင်းအကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ဖင်္ဂလာပင်လယ်အော်မှာမေလ10ရက်မှစ၍လေပြင်းအားနဲ့ရင်ဝင်ဖြစ်လာနိုင်ပြီးဆိုင်ကလုန်းမုန်တိုင်းစင်ဒီအားကောင်းလာနိုင်တာကြောင့်ယခုရက်ပိုင်းရာသီဥတုရှင်နေများကိုကြိုတင်သတိပြုရန်မြို့သားညီညွတ်ရေးဆိုရနဲ့မိုးလေဝသပညာရေးဆိုင်ရာလေ့လာသူများသတိပေးပါရစေ။မိုးလေဝသသတင်းများထုတ်ပြန်ပေးနေသော MM Weather ကပင်ကလာပင်လယ်အော်တောင်ပိုင်း၌မေလ9ရက်ခန့်မှစ၍လေပြင်းအားနှင့်ရောင်ဝန်ဖြစ်လာနိုင်ပြီးမေလ10ရက်နေ့နံနက်ပိုင်းမှစ၍ပိုအောင်လာကဆိုင်ကလုန်းမုန်တိုင်းဖြစ်လာနိုင်ကြောင်းဖော်ပြပါရယ်လက်တတော်မှာပင်လယ်၌လေပြင်းအားနှင့်ရောင်ဝန်မဖြစ်သေးသလိုမုန်တိုင်းဖြစ်လာပါကလည်းမြည်သည့်နေရာကိုဥတီဝင်ရောက်မီကိုတီးကြမခံမိုင်းနိုင်သေးပေသို့သောမေလ10ရက်နောက်ပိုင်းမှစ၍မြန်မာနိုင်ငံဒေသများစုနိုင်မူကနိုင်ပြီးလေပြင်းလဲသတိပြုရလိုအပ်တယ်လို့ MM Weather ကသတိပေးထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကလည်းနာမည်ကြီးမိုးလေဝသအေဂျင်စီတစ်ခုဖြစ်သော GFS Morey နဲ့ ECM Dublin Morey ဆိုပါမုန်တိုင်းနဲ့ပတ်သက်ပြီးခန့်မှန်းချက်ကိုနိုင်ရှင်ဖော်ပြထားပြီးကြိုတင်သတိပြုရန်လည်းတိုက်တွန်းထားပါတယ်။အစဒေတာဆိုင်ရာမိုးလေဝသခန့်မှန်းရေးဗဟိုဌာန GFS Morey ခန့်မှန်းချက်အရမေလ10ရက်နေ့မှာမုံတိုင်းဆင်ရောက်ရှိပြီးမေလ12ရက်နေ့မှာမုံတိုင်းဟာရခိုင်ကံရိုးတဲ့နယ်ပြိုင်မြဘကိုဆက်တက်နိုင်ကြောင်းပြသထားပါတယ်မေလ13ရက်နေ့မှာမုံတိုင်းဆင်ဖြင့်မြန်မာမောင်တော်နဲ့ဘင်္ဂလားဒေ့ရှ်စစ်တကောင်ကြားဖြတ်ကျော်နိုင်ကြောင်းလည်းပြသထားပါတယ်မေလ14ရက်နေ့မှာကန်းသူဖြတ်ကျော်ပြီးမုံတိုင်းပြည့်ပြဲသွားမှာဖြစ်ကြောင်းဖော်ပြထားချက်ကိုရှမနီမီလာ9ရက်ညကထုတ်ပြန်တဲ့သတင်းမှာသိစေရှင်းများထားပါတယ်။ဥရောပကာနာဘတ်မိုးလေဝသခန့်မှန်းရေးဗဟိုဌာနရဲ့ခန့်မှန်းချက်အရမေလ17ရက်နေ့မှာလီဘီယာနဲ့စတင်ဖြစ်ပေါ်နိုင်ကမေလ12ရက်နေ့မှာကပလီကျွန်းစုနီ၌မုန်တိုင်းငယ်စဉ်ကိုရောက်ရှိနေပြီးမြမမြဝကျွန်းမကိုဦးတည်နိုင်ကြောင်းပြသထားပါတယ်။မေလ13ရက်နေ့မှာ AR Retail လက်ပတ်တာခိုင်ခန်းတော်ကျွန်းနီမှာရှေးမြောက်ကိုဆက်၍ပြီး AR Retail နဲ့ရန်ကုန်တိုင်းချောင်းကိုဖြတ်ကျော်နိုင်ကြောင်းလည်းဖော်ပြထားပါတယ်။မေလ14ရက်နေ့မှာ AR တိုင်းနဲ့ရန်ကုန်တိုင်းချောင်းဖြတ်ကျော်နေစေဖြစ်ကြောင်းလည်းခန့်မှန်းထားပါတယ်။
ECMWF Moria, Chado, Muliwata, Kameyi, Kumuda, Moremia, Tapuya, Tijati, Utriara, Jang, Muliwata, Ilila, Dumiaga, Metapuare, Suba, Mona, Chipola, Baka, Mona, Yiliam, Letam, Yale, Mune, Kamejamia, Seletopia, Bidama, Pibi, Kamelam, Yama, Nitan, Didaga, Bidumiani, Tribune, Nitan, Tame, Letopia, Binidi, Muliwata, Kamejamia, Bibu Natami, Luetti, Judin, Dizimumia, Bilo Tae, Mutani, New Year, Soya, ဒုသားကျင်းစာနာမှုထောက်ထားရင်းနဲ့ဘေးအနေအဆိုင်ရာစီမံခန့်ခွဲရေးဝင်ကြီးဌာနကတိုက်တွန်းထားပါတယ်လက်တော်ရာသီဥရုစေနမှာမြန်မာနိုင်ငံဒေသများစုမှာမွေရသွန်းမှုရှိသလိုနေပူချိန်များလည်းမြင့်တက်နေစေဖြစ်ပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းချောင်းအားတော့အမရပူရာမြို့နယ်စစ်ကောင်စီလာဝကယုံဘုံမြေခရယာလူဝင်နဲ့တုံးတရားရတဲ့သတင်းချောင်းအားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်မန္တလေးတိုင်း
ကျောင်းစီလာဝကယုံကိုဆိုင်ငယ်စီလာသူတွေကဘုံနဲ့ပြပောက်ခဲ့လို့ရှောင်းဝန်တွင်ကြာရပောက်ခွဲခဲ့ကယုံစင်မှုလုံနေတဲ့စစ်ကောင်းစီလာဝကယုံပုံပြခဲ့ရတာကဟုတ်တယ်အမျိုးသမီးဝန်ထမ်းသုံးဦးကတော့ပုံစံထိမှန်တရားရသွားတာရှိတယ်လို့ပြောပါရတယ်။ ချာပြေဘုံပေါက်ကွဲမှုကြောင့်ရုံးဆောင်နဲ့ရုံးဝဲတွင်ရထားတဲ့ကားတစ်စီးနဲ့ထိခဲ့ပျက်စီးခဲ့ပြီးတရားရသွားတဲ့မြို့သမီးဝန်ထမ်းသုံးဦးကိုတော့ဒေသလူမှုကွန်ရက်အသင်းကမန္တလေးစေယုံကြီးကိုပို့ဆောင်ဆေးကုသပေးနေတယ်လို့ဆိုပါရယ်။ဘုံပြစ်ခတ်မှုနဲ့ပတ်သက်လို့ဒေသရင်းတော်လိုင်းရာစုတွေဘက်ကထုတ်ပြန်ထားတာမရှိသေးပဲဘုံပေါက်ကွဲပြီးချိန်မှာတော့စစ်ကောင်စီတပ်ဖွဲ့တွေလာဝကယ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့ဒ
ဒီနေ့ဒီဇင်ဘာလ20ရက်နေ့မှာ40မမဘုံဒီရှာလုံးမြေထက်မှာပြစ်ခတ်တိုက်ခဲ့ခဲ့ကြသောအလားတူမေလာလေးရက်နေ့မှာ40မမဘုံဒီရှာလုံးမြေထက်မှာပြစ်ခတ်တိုက်ခဲ့ခဲ့ပြီးစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိနေကိုအထိမပြုနိုင်သေးကြောင်းသိရပါတယ်။ညချီနာမျိုးလေကုံရက်ကွက်မှာရှိတဲ့ရဲတပ်ရင်း 3စက္ကူကိတာခဏရနာဝင်ပြပါရှင်။နောက်ထပ်လည်းပြည်တွင်းပြည်ပသည်တော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။ပြည်သက်များအလုံးပျော်ရွှင်စရာနေ့ရက်တိုင်းကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။